ကပြားဆီယာဝိုင်းချူအဆုံကြဆုံးလေပြီးတော့အနန်းကြေကွဲမှုသာထိဆန်းမိတဲ့အချိန်လွယ်ပါမလားငယ်ရွယ်တဲ့တကူဆွလောကအလေနာကျင်ပွဲလမ်းလျှောက်ထွက်လာတဲ့အချိန်ရဲ့ရနက်များလေးစားလျက်ပါသို့အဝေးတနေရာမှမျိုးကလေးမြေကြီးစီးသွားရင်လေသူ့သွားသလိုငါမှရီဝေတဲ့လှိုင်းတွေရဲ့မိုင်မောင်းလေးရာနှလုံးသားမှအကွာဝေးမိုင်မောင်းလေးရာနေညိုခြင်းကောင်းခင်ပေါ်တိမ်များဘလို့ပြေးကစားကြပါသလဲဆွတ်ကျင်လှိုင်းခတ်ရပါသောຫນွေတို့အားရွှေလွှမ်းများ၅မိနစ်အလို့